္လာပါခင်ဗျာတပည့်အတွင်းမြေလည်သတင်းအစီအစဉ်စတင်မှာတော့မယ်အခုတစ်ပတ်မှာတော့တော်လိုင်းရေးဘက်ကိုပြောင်းမှုတရားဟောတဲ့ဘုံကြီးမြောက်ခရင်ပြည်သောထီရီယာဓာတ်နဲ့ခုတ်တက်လိုက်တဲ့သတင်းအရာရှိငယ်တင်တဲ့ဟိုအမျိုးသမီးရဲဘော်10ဦးကျော်အပါအဝင်ရဲဘော်140ပြီးမြောက်အောင်မြင်တဲ့သတင်းယထာရွာပြူစခန်းကိုတိုက်ခိုက်သိမ်းပိုက်စဉ်ပြည်သောထီ9ဦးတေဆုံးပြီးလက်နက်ခရင်အချို့ရတဲ့သတင်းအပါအဝင်အခြားသတင်းတွေကိုတင်ဆက်ပေးသွားမှာပါခုတစ်ပတ်အတွက်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အရာရှိငယ်တင်တဲ့ဟိုအမျိုးသမီးရဲဘော်10ဦးကျော်အပါအဝင်ရဲဘော်140ပြီးမြောက်အောင်မြင်တဲ့သတင်းဖြစ်ပါတယ်မကွေးတိုင်းအမှတ်၁စစ်ရေးသားတိုင်းကွက်ကရေးရုံးကဦးစီးကျင်းမာတဲ့အမှတ်စဉ်၁အရာရှိငယ်တင်နန်းနန်းကော်မရှင်အော်ဖီဆာ NCO တင်နန်းစင်မွဲကိုဖေဖော်ဝါရီ9ရက်မှာကျင်းမာခဲ့တယ်လို့သိရပါတယ်။အရာရှိငယ်တင်နန်းဟာဒီဇင်ဘာ16ရက်ကနေဖေဖော်ဝါရီ9ရက်အထိ53ရက်ကြာမြင့်ခဲ့ပြီးမြို့သမီးရဲဘော်10ဦးကျော်အပါအဝင်ရဲဘော်140တင်နန်းပြီးမြောက်အောင်မြင်ခဲ့ပါတယ်။ကျင်းမာရေးအခြေအနေကြောင့်တင်နန်းမပြီးမြောက်ခဲ့သူတွေလည်းရှိတယ်လို့သိရပါတယ်။တပ်ပုံစံအရရာထူးတိုးနိုင်အောင် NCO တက်ထားကြရမှာဖြစ်ပြီးရှေ့ကန်စစ်ပညာသင်တန်းတက်ပြီးသူမှသာ NCO ကိုတက်ရောက်ခွင့်ရပါတယ်။တက်ဆိတ်မှုနဲ့အထက်တာဝန်ထမ်းဆောင်မဲ့သူတွေမဖြစ်မနေတက်ကြရပြီးစစ်ပညာအပြင်ခေါင်းဆောင်မှုကိုပါသင်ကြားပေးပါတယ်။အခုတစ်ပတ်သင်တန်းမှာရဲမေ10ဦးကျော်ပါဝင်ခဲ့တယ်လို့မကွေးတိုင်းကွက်ကရေးရုံးတာဝန်ရှိသူတူဦးကပြောပါတယ်။ NCO သင်တန်းစင်အခမ်းအနားကိုမကွေးတိုင်းကွက်ကရေးရုံးတာဝန်ရှိသူတွေ၊ခရိုင်ရဲထောက်တာဝန်ခံတွေ၊တိုင်ရင်အသီးသီးကတိုင်ရင်မှုဒူးရင်မှုနဲ့တာဝန်ရှိသူတွေတက်ရောက်ခဲ့တယ်လို့သိရပါတယ်။ဆက်လက်ပြီးကားဆိုင်ကလေးနဲ့လာတဲ့ဆက်အုပ်စုပြစ်ခတ်ခံရလို့နှစ်ဦးသေပြီးတနက်နှစ်လက်ရတဲ့တရင်ကိုတင်ဆက်ပေးပါဦးမယ်။မကွေးတိုင်းရေစီကြုံမြို့နယ်ဆင်ရှောင်းပြူရွာကနေစစ်သားနဲ့ပြူစောထရီလိုက်ပါလာတဲ့အိမ်စီကားတစ်စီးနဲ့ဆိုက်ကဲနှစ်စီးကိုဒေသခံတိုင်းရင်တပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့ပါတယ်။ဖေဖော်ဝါရီ9ရက်နေ့လယ်ပိုင်းမှာဆင်ရှောင်းပြူရွာကနေထွက်လာတဲ့စစ်သားနဲ့ပြူစောထရီတွေကိုဒေသခံတိုင်းရင်နဲ့ local PDF တွေပူးပေါင်းပြီးရေစီကြုံပိုင်းနဲ့ထက်ရရေစကြိုပခုတ်ကူလမ်းမိုင်းတနေရာမှာအနီးကပ်ပစ်ခတ်ခဲ့ပါတယ်။ကားတစ်ခါလှက်ပြီးတော့ပြစ်နေရအောင်လေ။စစ်သားတဦးပြစောထီးတဦးတေဆုံးကတနက်နဲ့လက်တင်းဆဲရခဲ့တယ်လို့ Yan Force UG တာဝန်ခံကိုပိန်ကပြောပါတယ်။ဒီစစ်ကောင်စီတပ်သားတဦးနဲ့ဒီလူတဦးပေါ့လူတဦးနေရာမှာလည်းပွဲချင်းပြီးတည်တယ်ကျွန်တော်တို့ဘက်ကနေပြစ်ခတ်ဖြစ်နေတဲ့အတွက်မှာပဲအလက်သွားကောက်တယ်ပေါ့နော်။အလက်သွားကောက်ပြီးရလာတဲ့အချိန်မှာဒီကျန်တဲ့ကားပေါ်မှာစစ်ကောင်စီတပ်သားတွေကိုလည်းကျွန်တော်တို့ကဒီဘက်ကနေခံပြစ်နေတာဆိုတော့သူတို့ကကြောက်လန့်ပြီးတော့ဒဏ်ရာရည်နဲ့ထွက်ပြေးသွားကြတာပေါ့နှကောမလုတော့ဘူးနှကောလုံးဝမလုဘူးပြစ်ခတ်မှုဖြစ်တဲ့နေရာဟာစစ်အုပ်စုစုမိုးထားတဲ့နေမြေဖြစ်ပြီးစစ်ကောင်စီကကင်းချထားတဲ့နေရာတွေကနေလက်နက်ကြီးပစ်ကူတာတွေလုတာကြောင့်ကာကွယ်ရေးတပ်ဖွဲ့တွေကပြန်လည်စုခွာခဲ့ရပါတယ်ဒီတိုက်ခိုက်မှုကို Yan Force UG ရေစကြိုမြို့နယ်ပကဖာSouthern ရေစကြို PDF နဲ့ပခုတ်ကူမြို့နယ်ပကဖာတပ်ခွဲနှစ်တို့ကပူးပေါင်းလုံဆောင်ခဲ့တာပါနောက်ထပ်တင်ဆက်ပေးမှာကတော့အုတ်ဖို့တိုက်ပွဲမှာနှစ်ဖက်ထိခိုက်သေးဆုံးမှုတွေရှိခဲ့တဲ့သတင်းပဲဖြစ်ပါတယ်ပခုတ်တိုင်းနောက်ရှမ်းအုတ်ဖို့မြို့နယ်မှာစစ်ကောင်စီတပ်နဲ့ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေတိုက်ပွဲဖြစ်ပြီး PDF တဦးသေဆုံးခဲ့တယ်လို့ဖမ်းမိတဲ့စစ်သားတဦးလည်းဆေးဝါးကုသနေစဉ်သေဆုံးခဲ့ပါတယ်အုပ်ဖို့မြို့နယ်မင်းလာဆယ်ရှင်းလင်းဆောင်မှာတက်ဆွဲထားတဲ့စစ်သား30ခန့်နဲ့တာဝရန်ရွာကစစ်သား20ကိုဖေဖော်ဝါရီလ17ရက်မနေ့မှာပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့3600 PPDF တိုင်းရင်တက်ခွဲ2ကအေရညီနောင်စစ်ကြောင်းနဲ့တာယာဝရီခရိုင်တိုင်းရင်3800တက်ခွဲ5တို့ပူးပေါင်းပြီးတပြိုင်နက်တက်ခိုက်ခဲ့တာလို့တာယာဝရီခရိုင်တိုင်းရင်3800တက်ခွဲ5သတင်းပြန်ကြားရေးတာဝန်ခံရဲဘော်ရိုးမမီကပြောပါတယ်ဒီပေါ့ရှင်းလင်းအောင်စကောင်းတို့ကျွန်တော်တို့အနေနဲ့လက်ရသိမ့်ပိုင်နိုင်တယ်စကမ်းမှာရှိရဲကျွန်တော်တို့အလောင်းပေါ့အမျိုးသမီးတယောက်အပါအဝင်အလောင်း12လောင်းကျွန်တော်တို့တွေ့ရှိပါတယ်လို့နော်တို့လာတဲ့အခါမှာနော်ဒီဇောက်ဦးတွေမှာနေပြီးတော့မှပြည်သူတွေဒုက္ခပေးတာဖြစ်တဲ့အတွက်ဒါကျွန်တော်တို့မီးရှို့ရှင်းလင်းလိုက်တာဖြစ်ပါတယ်တိုက်ပွဲမှာအေယာညီနောင်စစ်ကြောင်းကရဲဘော်တောင်းတန်းတေဆုံးခဲ့ပြီးစကောင်းစီဘက်ကအသက်50ဝန်းကျင်ထူးတက်ချက်တူကိုပြင်းထန်ဒဏ်ရာတွေနဲ့အရှင်ဖမ်းမိခဲ့ကစေကုသနေစဉ်တည်ဆုံသွားလို့ကောင်းမွန်စွာကြေညာပေးခဲ့တယ်လို့သိရပါတယ်။တပတ်တွင်းသတင်းတွေကိုဆက်လက်တင်ဆက်ပေးနေပါတယ်။ရွာသားရွာပြူစကန်းကိုတိုက်ခိုက်သိမ်းပိုက်ချိန်ပြူစောတိ9ဦးတည်ဆုံတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရွှေဘုံမြို့နယ်ရွာသားရွာပြူစောတိစကန်းကိုကာကွယ်ရေးအဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးပြူစောတိ9ဦးတည်ဆုံကလက်နက်ခဲယမ်းတွေသိမ်းဆည်းရမိခဲ့ပါတယ်။စစ်ကောင်စီတပ်သား10ဦးနဲ့ပြူစောတိ30ဦးဝန်းကျင်တပ်ဆွဲထားတဲ့နေရာကိုဖေဖော်ဝါရီ23ရက်မနေ့အစောပိုင်းမှာစတင်တိုက်ခိုက်ခဲ့တာလို့ဗိုလ်မိချောင်းပြည်သူ့ကာကွယ်ရေးအဖွဲ့ခေါင်းဆောင်ဗိုလ်မိချောင်းကပြောပါလေ။နန်းတနာရီတော်ခန့်ကနေစပြီးတော့10နာရီခွဲထိဆိုတော့10နာရီခွဲဆိုတော့အပိတက်ရှင်မုန်းနိုင်မယ်ကြီး။တပ်ယူ30ကျော်နဲ့စခန့်နဲ့ပေါ်ရင်40ကျော်ခန့်။ဒီဆုံးကတော့သူတို့မိန်ပြန်နေတာကတော့တစ်ခါရဲ့ခန်းပြေတော့တာက9ကောင်ဖြတ်
ဆက်ပြေးရတယ်မရှိတော့ဘူးဗျသူတို့ပြန်လဲစခန်းနဲ့ပြီးပြတော့ဘလိုင်းအထိုင်ခန်းကိုသူတို့ဆက်ပြေးသွားကြပါဗျတိုက်ပွဲမှာဒေတာကာဝေးရဲ့အဖွဲ့ဘက်ကရဲဘော်၃ဦးလေးတေဆုံးခဲ့ပြီးဖြူစခန်းကနေကိုလုံးပြောင်းချောတလက် MA2 ကြီပေါက်တစ်ခုအီနာကဘုံသီးနှလုံးစစ်ယူနီဖောင်းနဲ့အုတ်ထုတ်တွေသိမ်းဆည်းရမိခဲ့ပါတယ်ဒီတိုက်ခိုက်မှုကိုတော့ပိုမီချောင်းပြည်သူ့ကာဝေးရဲ့အဖွဲ့ရှင်းရှင်းပြည်သူ့ကာကွယ်ရေးအဖွဲ့တိုက်နယ်ငါတပ်ပေါင်းစု96 Soldier PDF အညာဒေတာတက်ခွဲတိုက်နယ်နှစ်တပ်ပေါင်းစုတို့ကပူးပေါင်းလှုပ်ဆောင်ခဲ့တာပါရောက်ခရမ်းရွာကပြူစောတိနဲ့စစ်ကောင်စီတပ်ဟာလူစုလိုက်ပြုံလိုက်တက်ပြီးနေအိမ်တွေကိုမီးရှို့ခဲ့တဲ့တဲ့တင်ကိုလည်းတင်ဆက်ပေးပါဦးမယ်မကွေးတိုင်းကံကုန်းမြို့နယ်ရောက်ခရမ်းရွာကပြူစောတိတွေဟာဒေတာကန်9ဦးကိုတက်ပြီးနေအိမ်တချို့ကိုလည်းမီးရှို့ဖျက်ဆီးခဲ့ပါတယ်ဖေဖော်ဝါရီ14ရက်မနေ့9နာရီကျော်လောက်မှာမြောက်ခင်ရွာကပြူစောတိနဲ့စစ်ကောင်စီတပ်သားအင်အား200ကျော်ဟာမြောက်ခင်ရနဲ့တမိုင်လောက်ဝေးတဲ့တင်တော်ရွာတွေကိုစစ်ကြောင်းထိုးလက်နက်ပစ်ဖောက်ပြီးဝင်ရောက်ခဲ့ပါတယ်။အဲဒီနောက်တင်တော်ရွာဖုံးကြီးကျောင်းမှာစစ်ဆောင်နေတဲ့ပြည်သူတချို့နဲ့ကောက်ပဲသီးနှံတွေကိုရိတ်ဖို့သွားတဲ့အမျိုးသား9ဦးကိုဖမ်းဆီးသွားပြီးအဲ့ဒီထဲကအမျိုးသား9ဦးကိုတော့တင်တော်ရွာတောင်ဘက်ဖျားကုန်းမှာတပ်ဖြတ်ခဲ့ပါတယ်။အစာကြီးခံရတဲ့ထင်မှာတော့မြို့သမီးတွေကိုပါတယ်ဆိုတော့ကျွန်တော်တို့တည်င်းရပါတယ်ချူပီတူကကြတော့ဟိုဒီပေးရိတ်ဖို့ရထွက်တဲ့အချိန်ပေါ်တော့မနေ့ဝီလီဝီလင်းချိန်အဲ့ဒါတွေကိုလည်းတော့ရှော့ဖမ်းခဲ့တယ်အရွာအတွင်းမှာပေါ့နော်ဟိုဒီနွားကျွေးနေတဲ့သူတွေလည်းပါတယ်အဲပြီးတော့ဒီဟိုဒီအိမ်ကမိရှုခံထားလို့ဒီဖုန်ကြီးရောင်းတဲ့မှာကြောင်းပြီးတော့နေတဲ့ဆီရှောင်းနေပေါ့နော်ဟိုဒီဟာတွေကိုဖမ်းတီးတယ်ဆိုတော့မျိုးကျွန်တော်တို့ဟိုတည်ရတယ်ပေါ့နော်ယူစောတီနဲ့စစ်ကောင်စီတပ်သားတွေဟာတင်တော်ရွာကဥပိုတန်ဥပြူတာဥထေးအောင်ဥတင့်လွင်ဥမောင်ပုဥမောင်နိုင်ဥကြုံမိုးလွင်တို့ကိုတတ်ဖြတ်ခဲ့ပြီးနေအလုံး20ကျော်ကိုမိရှုဖြက်စီသွားခဲ့ပါတယ်စစ်ကောင်စီဖွဲ့ဟာတင်တော်ရွာကနေတဆင့်ရွှေဘိုရွာလေးကိုသွားရောက်ခဲ့ပြီးကာကွယ်ရေးတပ်ဖွဲ့တွေနဲ့လည်းအပြန်အလှန်ပစ်ခတ်မှုတွေဖြစ်ခဲ့ပါတယ်အဲဒီနောက်ရွှေဘိုရွာမှာထွက်ပြေးတင်းရှောင်နေကြသူတွေထဲကကိုတိုးလွင်နဲ့ကိုဇော်လင်းအောင်တို့နှစ်ဦးဟာစစ်ကောင်စီတပ်ရဲ့ပစ်ခတ်မှုကြောင့်တေဆုံးခဲ့ရပြီးရွာလေးကနေ6လုံးလဲမိရှုဖြက်စီခံခဲ့ရပါတယ်ရောက်ခင်ရွာနဲ့ဆက်ဆက်တဲ့တရင်တပုတ်ကိုလည်းဆက်လက်တင်ဆက်ပေးချင်ပါတယ်ဒါကတော့တော်လန်ရေးဘက်ကိုပြောင်းမှုတရားဟောတဲ့ဘုံကြီးကိုမြောက်ခင်ရဲရွာပြူစောထီးတွေကဓာတ်နဲ့ခုတ်တက်လိုက်တဲ့တဲ့င်းမှာမကွေးတိုင်းကံကုန်းမြို့နယ်ဟန်တာဝရီရွာကတတ်တော်45နှစ်ဝါရော25ဝါရှိဦးပညာဝရဟာဖေဖော်ဝါရီ9ရက်ကတရားပွဲတစ်ခုမှာတော်လန်ရေးအင်အားစုတွေဘက်ကိုဗက်ပြောင်းကြဖို့လိုပြီးဆိုတဲ့အကြောင်းအရာကိုထည့်သွင်းဟောပြောခဲ့ပါတယ်။အဲဒီနောက်ဖေဖော်ဝါရီ10ရက်မှာမြောက်ခင်ရဲကြီးရွာကပြူစောထီးတွေဟာဆရာတော်ဦးပညာဝရကိုတရားဟောဖို့ပင့်ဖိတ်ခဲ့ပြီးရွာကိုရောက်တဲ့အချိန်မှာဓာတ်နဲ့ခုတ်တက်ခဲ့တာလို့ဂံကောဒေတာခန်တကူကပြောပါတယ်။ဆရာတော်ကဓာတ်နဲ့ခုတ်နေတာကိုမလုပ်ကြဖို့တားမြင့်တဲ့မြောက်ခင်ရဲရွာကနောက်ထပ်ဘုံကြီးတစ်ပါးကိုလည်းပြူစောတိတပ်ဖွဲ့တွေကရိုက်နှက်ခဲ့တာကြောင့်အပြင်းထန်တံရရရှိသွားပါတယ်။တပ်ဖြတ်ခံရတဲ့ဆရာတော်ဦးပညာဝရရဲ့ရုပ်အလောင်းကိုတော့ပြူစောတိတပ်ဖွဲ့တွေကဖေဖော်ဝါရီ23ရက်မနေ့ပိုင်းမှာဟန်တာဝရီရွာကိုပြန်ပို့ပေးခဲ့တယ်လို့သိရပါတယ်။မြိုင်မြို့နယ်တိုက်ပွဲမှာပြူစောတိ9ဦးသေဆုံးပြီး9ဦးအဖမ်းခံရတဲ့တဲ့င်းကိုလည်းဆက်လက်တင်ဆက်ပေးပါဦးမယ်။မကွေးတိုင်းမြိုင်မြို့နယ်တရက်ကန်ရွာရဲ့တောင်ဘက်မှာကင်းပတ်နေတဲ့ပြူစောထီးတွေကိုပစ်ခတ်ခဲ့ပြီးတည်ဆုံသွားတဲ့အလောင်းတွေကိုလာကောက်သူတွေကိုပါထပ်မံတိုက်ခတ်ခဲ့လို့တည်ဆုံသူများပြခဲ့ပါတယ်။ဖေဖော်ဝါရီ23ရက်မနေ့ကတရက်ကန်ပြူစောထီးရွာရဲ့တောင်ဘက်မှာကင်းပတ်လာတဲ့ပြူစောထီး15ဦးကိုစောင်ဆိုင်ပစ်ခတ်တာမှာ2ဦးပွဲချင်းပြီးတည်ဆုံပြီးလက်နက်မပါတဲ့ပြူစောထီး5ဦးဟာအငက်ခံခဲ့တာကြောင့်ဒေသခံကာကွယ်ရေးတပ်တွေကဖမ်းဆီးနိုင်ခဲ့ပါတယ်။တိုက်ခိုက်မှုအပြီးမှာတည်သွားတဲ့2ဦးကိုလာကောက်တဲ့ပြူစောထီး10ဦးကိုပါထပ်မံပစ်ခတ်ခဲ့ပြီးအဲ့ဒီထဲက9ဦးတေဆုံးခဲ့တာကြောင့်စုစုပေါင်းပြူစောတိ9ဦးတေဆုံးခဲ့တယ်လို့အခွေပီပဲဒက်ဖက်ဖို့မှရဲဘော်ကိုပိန်ကပြောပါတယ်။အဲ့ချိန်မှာသူတို့ကဒီအလောင်းနှလောင်းကိုဒီသူတို့ပြန်ကောက်မသွားဘူးပေါ့အဲ့ရှင်းကအတိုင်းပြေးသွားတဲ့အချိန်မှာကျွန်တော်ကဒီအလောင်းနှလောင်းကိုကျွန်တော်အတိုင်းထားထားတယ်ပေါ့သူတို့ပြန်လာကောက်တဲ့အချိန်ကိုစောင့်တာပေါ့စောင့်နေတဲ့အချိန်မှာကျွန်တော်ကဒီသူတို့ရွာကင်းတဲပုံစံမျိုးလေးတွေပေါ့ကွေအဲ့ကင်းတဲတွေကျွန်တော်မီးရှို့တယ်။မီးရှို့တဲ့အချိန်မှာသူတို့ကထွက်လာပြီးတော့ဒီစောစောကကြာသွားတဲ့နှစ်ယောက်ကိုအလောင်းလာကောက်တာပေါ့ကွေအဲ့အဲ့ဆယ်ယောက်လောက်ရှိမဲ့ပြူစောတိကိုမှကျွန်တော်ထပ်ပြီးဘတ်တယ်ပစ်တာအဲ့ပြူစောတိ5ယောက်ထပ်ကြာတယ်ပေါ့အဲ့ဆိုတော့ဒီစုစုပေါင်းကြာတာတော့တိုက်ပွဲတနေ့နှစ်မှာ9ယောက်ကြာတယ်အဲကျော်က5ယောက်အရှင်ဖမ်းမိရယ်ဟုတ်ဒီတိုက်ခိုက်မှုကိုတော့ Accurate Peepan Defense Force Berezet Burma Force TYK ပျောက် जा တပ်ဖွဲ့မုံတိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပခုတ်ကူခရိုင်တရင်နှစ်ပခုတ်ကူ Peepan Defense Force Yan Force UG နဲ့ညိုင်ပကဖတရင်တတက်ခွဲလေးစက်ကြာတပ်ဖွဲ့တို့ကလှုပ်ဆောင်ခဲ့တာပါနောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့မြို့လာရွာကိုစစ်တပ်ကနှစ်ကြိမ်မီးရှို့ခဲ့လို့အင်ဂျင်နီယာ60ကျော်မီးလောင်ပျက်စီးခဲ့ရတဲ့သတင်းမှာ
စကိုင်းတိုင်းရှိဝမြို့နယ်ဇီးပြူကုန်းအုပ်စုမြို့လာကြည်ရွာကိုနေပြည်တော်ဖြူရီနဲ့စစ်ကောင်စီချေမိုးရင်တပ်ဖွဲ့တွေကစစ်ကြောင်းထိုးဝင်ရောက်လာပြီးမီးရှို့ခဲ့လို့ဒေသခံရွာသူရွာသားတွေအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်။စစ်သားနဲ့ပြူအင်အား80ကျော်ဟာဖေဖော်ဝါရီနေ့နေ့ညပိုင်းမှာမြို့လာရွာနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့ပြီးအိမ်ကြီးနေရာ38မီးလောင်ကျွမ်းခဲ့ပါတယ်။ဖေဖော်ဝါရီ9ရက်နေ့လယ်ပိုင်းမှာဒုတိယကြိမ်ထပ်မံမီးရှို့ခဲ့ရာအိမ်ကြီး28လုံးမီးလောင်ကျွမ်းခဲ့ပါတယ်။ယူလာရမှာစုစုပေါင်း266မီလောင်ဆုံးရှုံးခဲ့ကအိမ်35လုံးသာကျန်ရှိတော့တာကြောင့်ဒေသခံတွေအခက်အခဲဖြစ်နေတယ်လို့သိရပါတယ်။ကျွန်တော်တို့ရွာကတချင်းဒီတော်လန်ရေးဖြစ်ခဲ့တဲ့3နှစ်ကာလမှာဒါပထမဦးဆုံးဝင်ရှုခံရတဲ့အချိန်မှာခုံးဆက်တွေထွေလာကြီးတွေရှစ်သုံးဆက်တွေကတော့အလုံးမီးတဲ့ပါသွားပျက်စီးသွားပါသေး။တူလောင်ထားတဲ့သဘာမျိုးသဘာလေးတွေပဲမျိုးလေးတွေနှာမျိုးလေးတွေအားလုံးကတော့အကုန်လုံးမီးတဲ့ပဲပါပြီးပျက်စီးသွားပါတယ်ကိုကြီးကျွန်တော်တို့ပြည်သူတွေကတော့အားလုံးတောကျူတောကြတဲ့မှာပဲလုံမြောက်ရလေးမှာကျွန်တော်တို့အခုလုံချုံရလေးနေနေရပါတယ်ကိုကြီးဒုက္ခကတော့အခက်ခဲကတော့အများကြီးရှိပါတယ်စာဝတ်နေကြီးရောအဝေးအစားအစားပြီးတော့အကုန်လုံးအခက်ခဲကတော့အများကြီးရှိပါတယ်ကိုကြီးချောက်ဘူးလေမီးလားကျွန်တော်ပါလက်ရှိမှာတော့မီးရှို့ခံရတဲ့ကျေးရွာကလူရေ1100ကျော်စစ်ရှောင်နေကြပြီးစားဝတ်နေအတွက်အခက်အခဲမျိုးစုံကြုံတွေ့နေရတယ်လို့သိရပါဗျ။ဆက်လက်ပြီးဂျိုးကြကန်ရွာကနေ73လုံးကိုစစ်ကောင်စီကမီးရှို့သွားတဲ့သတင်းကိုလည်းတင်ဆက်ပေးပါဦးမယ်။စကိုင်းတိုင်းမုံရွာမြို့နယ်ဂျိုးကြကန်ရွာကနေ73လုံးကိုစစ်ကောင်စီတပ်တွေကမီးရှို့ဖျက်ဆီးပြီးအိမ်မွေးတိရစ္ဆာန်တချို့လည်းမီးရှို့တက်သွားပါဗျ။မင်းနေရွာမှာအင်အား40ဝန်းကျင်နဲ့တညအိစခန်းချတဲ့စစ်ကောင်စီတပ်သားတွေဟာကျိုးကြကန်ရွာကိုဖေဖော်ဝါရီလ10ရက်နေ့မှာပြစ်ခတ်ဝင်ရောက်လာပြီးနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့ပါတယ်။စစ်ကောင်စီတပ်သားတွေရွာနီးကိုစစ်ကြောင်းထိုးလာချိန်မှာကင်းလဲ့နေတဲ့ရဲဘော်တွေကတွေ့ပြီးဒေသခံတွေကိုအချိန်မီသတင်းပေးနိုင်တာကြောင့်ရွာသားတွေဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နိုင်ခဲ့ကကျန်းမာရေးမကောင်းလို့ရွာထဲမှာကြံခဲ့တဲ့အဖွားအုပ်တူလည်းထိခိုက်မှုမရှိခဲ့ဘူးလို့မွန်ရွာခရိုင်တန်းနစ်စီကသိရပါတယ်။ဒီနေ့ကတော့ဘာလို့ပြောရမရှိတော့ဘူး။ဒီတက်ပြည့်တဲ့ကောင်တွေ။ဒါမှမဟုတ်ဘူးကောင်မိလိုက်ရှိုးနေတယ်။ဈေးနောက်တော့ဘောတော့တို့ပြောပြရတော့တော့ဝမ်းနေတာပေါ့နော်။ဒီမှာလည်းအကုန်လုံးမိသားစုတွေကတော့ရှိကုန်ကြတယ်။နေနေရအင်းတဲ့တလုံးမှန်တော့မရှိတော့ဘူး။ပုံပြစီကတော့ရှိသမျှကိုမိသားရလည်းကုန်ပါတော့။အခုတစ်ပတ်အတွက်နောက်ဆုံးတင်ဆက်ပေးမှာကတော့ဇီးပြူကုန်းရွာကထွက်ပြေးလာသူ6ဦးပလဲပါဖာစီမှာခိုးလုံးတဲ့တဲ့မှာစကိုင်းတိုင်းပလဲမြို့နယ်ဇီးပြူကုန်းပြည်တော်တိကျေးရွာကနေဖေဖော်ဝါရီလ14ရက်နေ့မှာထွက်ပြေးလာတဲ့မိသားစုနှစ်စုစုစုပေါင်း6ဦးဟာပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့အစည်းကိုခိုးလုံလာတယ်လို့သိရပါဗျ။ရခင်ကထွက်ပြေးလာသူတွေနဲ့ချိတ်ဆက်ထားသူတွေဖြစ်ပြီးကလေးလေးဦးပါရှိကမိသားစုနှစ်စုသလုံးကခိုးလုံဝင့်တောင်းလာခဲ့တာကြောင့်လိုအပ်တာတွေမေးမြန်းပြီးတော့စောင့်ရှောက်ထားပါဗျ။မိသားစုတစုကိုငွေကျပ်6,000၊မိုးကတစ်ချက်နဲ့အဝတ်ထည်တွေကိုကူညီထောက်ပံ့ပေးထားပါဗျ။ပြည်သူတွေကိုဒုက္ခပေးမှုတွေမပါပါဘူးလို့ပလဲပါဖတာဝန်ခံကိုဇော်တက်ကပြောပါတယ်။ဇီးပြူကုန်းရွာကနေခိုလုံဝင့်တောင်းခံလာသူတွေအနေနဲ့စစ်ကောင်စီနဲ့ပြူစောထီတွေဘက်ကိုဆက်သွယ်သတင်းပေးပို့တာတော်လိုင်းအင်အားစုတွေကိုထိခိုက်နေနာစေတဲ့အပြုအမူတစုံတရာပြုလုပ်တာတရှိုးတလန်လုတာမျိုးလုံးဝမပြုလုပ်ဖို့နဲ့လို့ရင်ထိရောက်စွာအရေးယူအပြစ်ပေးခံရမယ်ဆိုတဲ့ဝန်ခံကတိလက်မှတ်ရေးထိုးခိုင်းထားတယ်လို့သိရပါတယ်။ဒါကတော့တပည့်တွင်းမြေလက်ဒေတာအတွင်းမှဖြစ်ပွားခဲ့တဲ့သတင်းတွေနဲ့နောက်ဆက်တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါဒီအစီအစဉ်ကိုမြေလက်အသံ YouTube Channel မှာလည်းပတ်စင်စောင့်မျှော်ကြည့်ရှုနိုင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ